Hello. Bây giờ này, Nalanda, Tết đông Tết ra thành mà, đồ đồ lấy biểu mà, cái đi về quên làm gì mà bỏ, đi chani mày, làm gì, đúng không? Lo, đó là cái rồi cái này đan thành nào lo, ये लेने दी चीज़ है, वही तो ये तो लो यार हाँ छोटी स्वच्छता अच्छा डांसी चा biểu mũi là biểu mũi này hơi bị mang đi ạ mang đi lấy gì đó chú đấy này đi giao bộ lại đấy hơi bị ủa tôi đâu mà mình làm à là đây, tại muốn là hoa đi ăn bít rồi, tại muốn là,
ဒီကရုံလေးတွေဗာလေးတွေဖြတ်လိုက်ပါတက်တော့တက်တာဒီမှာတော့အိုက်တယ်ပေါ့မင်းတို့အင်ကြီးတွေချွတ်ထားတယ်မင်းတို့အိန္ဒိယတိုင်းမှာအဲ့ကမင်းတို့အခန်းရောက်မှချွတ်ကြဘယ်လိုနဲ့တူကောင်းငါလည်းပတ်တယ်
Yeah. Hey, hobby, you like it. Me no need to think that. Hey, come. Hey, hobby.
နောက်ထပ်အချင်းတွေမဖွင့်တယ်ပေးဖွင့်တာ这个文ကြီးချုပ်ပဲရောက်သွားတယ်文ကြီးချုပ်ပဲမှာလည်းမခေါ်တဲ့ဘယ်မှာရှိလဲရှိသလားပြန်သွားသလားမသိအောင်လုပ်ပြီ
ပြီးတော့ဖတ်ဘယ်တဲ့သူကဘယ်နှပါဖတ်အောင်မတော့ဖတ်ကိုမန်တော့ဖတ်ကုန်ကြကျေးဇူးရှင်တေကိုဆရာတော်ဖျားကြီးဖျားယခုရောက်ရှိလာကြကုန်သောအိန္ဒိယနိုင်ငံတက္ကသိုလ်အသီးသီးမှပညာသင်ကြားပြီးမြန်မာပြည်သို့ပြန်လည်ကြွရောက်ကြသောတန်ဃာတော်အရေအတွက်စည်းများမှာအစည်းများကိုဖျားတပည့်တော်လျှောက်ထားတင်ပြပါမည်ဖျားနာလန္ဒ University တက္ကသိုလ်မှတန်ဃာတော်68ပါးပါဗျာဆန်စကရိတ် University မှာတက္ကသိုလ်မှ23ပါးပါဗျာUniversity ရောစံပုံနာရဗာရာဏစီကနေ19ပါးပါဗျာမဂရ University ကနေပြီးတော့82ပါးပါဗျာစုပါတိ University ကနေပြီးတော့73ပါးပါဗျာအားလုံးတန်ဃာအရေအတွက်220ပါဗျာယခုဓမ္မယုံအတွင်းမှာရောက်ရှိနေကြတဲ့တန်ခါရေအတွက်220ဖြစ်ပါတယ်ဆရာတော်ဖျားသွားကတံအာဟုသောအရှင်ဘုရားတို့ကြွလာခြင်းဟာကောင်းသောကြွလာခြင်းဖြစ်ပါတယ်ကောင်းသောကြွလာခြင်းဖြင့်ကြွတော်မူလာကြတဲ့အရှင်ဘုရားတို့ကိုပြီးတော့လိုက်လဲကျိုးဆိုပါတယ်ပြောကောင်းပြီ thank you ဒီတော့ခရီးဘုရားဂယာနေမန္တလေးအထိနိုင်ဘလောက်လေမြန်စီရလေမြန်ပေါ်မှာနိုင်ကျော်ထိုင်ပြီးတော့ကြွတော်မူလာကြတဲ့ရှင်ဘုရားမြတ်ကုဒီမှာအကြာကြီးထိုင်ဖို့မတော်အဲဒါကြောင့်တပည့်တော်သူတို့ပဲရှောက်ရအားလက်အုပ်ကြည့်ပြီးနမောတသ3ချိန်နဲ့မြတ်စွာဘုရားကိုရှိခိုးကြရအောင်နမောတသဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓသာနမောတသဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓသာနမောတသဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓသာသဗ္ဗိတိယဝိဝေဇန္တုဘေးရန်ခသိမ့်တော့ခင်းငိမ့်ကြပါစေကုန်သတည်းသဗ္ဗသောကဝိနာတတုဆိုရင်ခသိမ့်ကင်းငိမ့်ပါစေတည်းသဗ္ဗရောဂဝိနာတတုယောဂခသိမ့်ကင်းငိမ့်ပါစေတည်းမာတေဘောနန္တရာယသင်တို့ဘေးရန်အန္တရာယ်ပါတခုမြမရှိကြပါစေကုန်သတည်းအလုံးလည်းဥချီတာဒုက္ခိတိကာယုကဘဝန္တုကိုစိတ်နှစ်ပါးချမ်းချမ်းသာသာအသက်ရှိကြပါစေကုန်သတည်းအသောကတိကာယုကဘဝန္တုဆိုရင်ကင်းကွာစိတ်ချမ်းသာစွာဖြင့်အသက်ရှိကြပါစေကုန်သတည်းအရောဂတိကာယုကဘဝန္တုအနာကင်းကွာချမ်းသာစွာဖြင့်အသက်ရှိကြပါစေကုန်သတည်းအဘိဝရဏသီရိသမြတ်စွာဘုရားကိုရောမြတ်ကိုယုသိမြတ်တို့လက်ဆောင်မိုး၍ရှိခိုးပူဇော်လေးရှိကြကုန်သောနေသံဩဒ္ဓပ္ပစာယီတော်မြင့်မြတ်ဂုဏ်သိက္ခာကြီးမားတဲ့အတိုင်းမသိဂုဏ်သိက္ခာရှိတော်မူသောမြတ်စွာဘုရားကိုရောမြတ်ကိုရှိခိုးပူဇော်ဖူးမြော်လေးရှိကြကုန်သောသင်္သူတော်ကောင်းပေါင်းတို့မှာ
Ayusa the danshi jelagawan nosa yoasin gaunyan lagaw dukhansa go say naba chanda jelagaw balansa go anya ane piezong jelagaw Arau jansa nakin kwa jama jelagaw idi ido pensa dama jodaya Inga bado di naisan amye mebya dadepalo Wadan du dela do nilo dola do yelo dane decha Dote si gaja base gaundadi Gali nene pyobya Nati Bakery Anamadegi Tandari Anyadi Popo Anamadega Tayo Wat Tandarama Sui Myo Madosa Pude Bogo Tadwa Mashu Raja Devido Shemiaro de Rego Wa Hauga Ni go hounding lo the water bido digene le Joshua Quarantine Sure Osaha to put into a period of time Chekala Taku a time Shimiaro Tetala Malabo Deda Lesra when a person that has or may have a disease. Yoga Shijinle Shinime, Domo Shijinle Shine. Eraja Chekala Taku Dema Daniyama put into. Malumless and kept Tainta, kept away from other. The childhood in a Titwe Mumashia. Chekala Daku Adema, Tain Tam. Babila the Chalu de Namaduya on Tain Tam solution in order to prevent a disease from spreading. Yoga Pian Thamago, Kakwe Sonshampuya and Dre, Chalu de Mati Matuya or Tain Biro, Gala Dainta Taku, Damachene, Taragu. Quarantine lo Quarantine got Debbie Manyaniro Unaga lady Diviro dictionary chila Era digene Idia Jalare Niromia Yigumia Alo Diragu Wibadana Academy ba Quarantine we are soro a quick of Veluda Dama Academy ga Wibadana Academy Papa Yoga ba yoga, they should Lanjong yoga. No Era Shibiaro Baba Lomani, can't lead them, they are you pillow shale. Anapanda Nadigo, Miasabia Horo, Limu Hotar. Etega Tamuli Diganwa other than do, other than do. Rather than wa other than do, other than do. Tabe. Avego Kabimi Kashi Jili Shu Biro. A chego Pshon Biro Nilelu She. Dega Buri She, Letadalime, Bumishi Lebe, a Shoye Chwedari, Konglali. Yazabiaye Anabana Kamatanga, no? Doka Domina than Atigamaya Talome. To overcome physical suffering and mental suffering. Kosin de Basiye Bambamurego. Neset de Yeda Kala Adre. A kindly didema, Anabanda Gamada Sibian Bido, Pi Piaudo, Mujavalu, Duruli era Piojima. Not a good Piojinaga. Read on Gangarega. Shoot down the cushion. Breathe than Hida Messiam. Gadi Durbaya Josibagu, Samye Bayasi. The Bayans of Yaji, Ramada Seku Janega Sudanli. But the Majiran Pirechi Nega Sudan Lara. Good change Jaro, the Vido, Eri Sudanli to Pir.
Durabaya Jusibago, Soya Biazi, Raja Shimbiamia Dangaro, Ban Naya Joya, Josiba, the Vido, Soya Queen Yara, Soya Queen Yao, La Vida, Chimia Jare, Dreja, Alogo, Jesu Din Jaule, Pioluba. Dadakuga, Dick Guarendine said the Yema, Niatayabe, Jamaine Bandade, Zikamiago, Ya. Namroga Siaonimia, Dajamaga Siaonimia Shale, Populi Sikani, Mamiao. When I check Liva, Dulene, Matribuli, they declared the line to a pita. We are a Paya Ubri, a Bumiava. They understand the Conapata of Shira, Jamai Ubria, then they live. Ziga Ubri, they will say, Japan, no? Oh, Laina Biro, Sonsha Biro, Jendona Mujaba, Dalile, Leotaja. Digane Tangaro Ban Nayajo, Lubogo, those and the Choyo. Over the Biro, and said the Lujugan Yard. Ilojugan go, no, somewhere de Niama. The Biro, the outer somewhere tam, Hobo. The Biro good tiny regular time, Chiro Lee Johnson. Lee Jong out the Viro, when looked at him. Now, Obama, the Hoop Yama solution. Dorema Joel League on Sasanida, Jaraga La Bido, Chong. The Gaujin, Jueriga, Jago, Lele Quay. Erija Mabu. The Gaga like we need to not go be though. The Gaga like we need to not go be change out. Now, the Jerry got the bob out. Digamu, do the day. Pinjan shine beetle. A ya limina. Juna Jonesy. Da su talet. Jelly gone Pinjan shine beetle. A ya limina. Gowny butaledo. Joy Wingamia. Eri Jari a jar, oh, Jerry a jago, Jaga Buco Miro, the Gango Jogo Mo Biedoda. Send a penny, Juega, Jone Caleta, Jaha, Joy, Jubiama, Wajan Pipa. You know, Digane, Dividoga, Corona Barat Sude, Jah Yangu, Jelly on Pinjan Sign Biro, one quadro. Decaro, the widow of Diraguya. Necaro, Pizuri. Sangaya, the said day, the Alu, no, Lucian Naya, one Lujar. Diraguya, Pizuri, Soya. Or if I will you Dinamatain. The guy down with you, no? Diraguya, Pizuri, Soya. The Matamro Yashiri, the Matain. Diraguya, Biro, Biduya, Biro, Soya, Biro, Tamro, Leu, no? Hajani Pong Biro. Jueleg Pinjan Saintaro, Jawen Maya Sura Lube. Biro the Leu Pong Biro, Corona Vera Sure, Jago, the Biro the Digani Tachamaba. The Nibian, the Biro Tiny, the Galatai Leha, Chira Lejang. Hanjani Tautal with Vido Tailo Yara. And I leu the Bombiro, the Vido the Kukan, that Kajara was or a Jamu, the Vido Leotaba. There are Nigon Chokara. The Dallon de Vilo Pinade, Docarine, Domandavari, Pesha Boya, Shimbiaro de Vido de Bemani Jade, Cosina Bab Bemamurego, Pesha Boya. Dukha Domanadana Atingamaya to remove all of physical suffering and mental suffering. Era balumle digan wa adatanto digan adadamidi bazanadi nase deyada kalama ade she piemele shu biro akama nyide so adrin do jaba duro le shu me so yin le yabare so de ajaung Vido Leotavare,
အာလုံသောတန်ဃာတော်ရှင်မြတ်များဒီကိုစံလပမာချမ်းမြတ်သာယာရှိတော်မူကြပါစေကုန်သတည်းအဲ့ဒီကကြီးဝင်ကြီးရောက်ဆိုတော်များဝဲကန်းလေးလုပ်ပေါ့ဟိုဘက်မှာရှာဝန်တယောက်ဘယ်သူပြောမှာကိုကြီးအောင်တော့ကျွန်တော်ရောက်ပြီပါအေးစင်သေးလို့တာအားလုံးမင်္ဂလာညချမ်းပါဗျာတပည့်တော်ဒီပွဲမှာစကားပြောဝင်ပြတဲ့အတွက်တပည့်တော်အနေနဲ့အင်မတန်မှဝမ်းမြောက်ဝမ်းသာဂုဏ်ယူမိပါတယ်ထို့အတူပဲတန်ဃာတော်ရှင်သူမြတ်တို့တပည့်တော်စိတ်ကပူးနေတာလေငါဆင်းလာတဲ့ချိန်မှာကျမ်းကျမ်းမာမာနဲ့တွေ့ရှိရတဲ့တပည့်တော်အင်မတန်မှဝမ်းမြောက်ဝမ်းသာကြည်နူးမိပါတယ်တပည့်တော်အနေနဲ့နောက်ထပ်ပြောလိုတာကတော့တပည့်တော်ကိုစွမ်းညံစွမ်းရှိသမျှဒီ COVID-19 ကိုတိုက်ခိုက်သွားပါမယ်ထပ်ပြီးတော့ပြောလို့တရားဆရာတော်ဖရာကြီးရဲ့ကျေးဇူးတရားအင်မတန်မှကြီးမားလာပါတယ်ဒီပြရတယ်ကျွန်တော်တပည့်တော်အနေနဲ့ရွှေရွှေမပြောလို့တော့ပါဘူးတီတူဆရာတော်ဖရာကြီးရဲ့ဒီ COVID-19 လောက်တာလေးဒီမှာပဲတပည့်တော်ပြောရမယ်ဆိုရင်တပည့်တော်တို့တိုင်းဆိုဟာကိုဒီ PPE အစုံ900လူပါတယ်ပပလူစွန့်ကျဲပါတယ်သူကတော့တရားချမ်းအလုံး1000ပါနောက်ပြီးတော့ဒီတပည့်တော်တို့ဒီစကိုင်းတောင်ယူနဲ့မင်းကုန်းမှာရှိတဲ့တီလရှင်တဲ့ရဟန်းတန်ဃာတွေအားလုံးတို့လည်းဆန်နဲ့စီနဲ့ကိုလုပ်ပေးပါတယ်စကိုင်းတစ်မျိုးလုံးပဲတပည့်တော်တို့နဲ့လောက်ရတာကကုန်ကြငွေလေး250သိန်းပဲထောက်ပံ့ပေးရတယ်ဒါဆရာတော်ဘုရားကြီးရဲ့ကျေးဇူးပါထို့အတူပဲစကိုင်းတိုင်းလုံးမှာရှိတဲ့ဘိုးဝါရိပ်သားတွေနောက်ပြီးတော့တပည့်တော်တည်ထောင်ထားတဲ့အမျိုးသမီးကေဟာတွေမိဘမဲ့အကြောင်းတွေမတန်ဆွမ်းတွေကိုလည်းဆရာတော်ဘုရားကြီးလှူဒါန်းခဲ့ပါတယ်ဆရာတော်ဘုရားရဲ့မေတ္တာစေနာအင်မတန်မှကြီးမားလာပါတယ်ဒီကြီးမားလာမေတ္တာစေနာကိုတပည့်တော်အစိုးရတရားနေတယ်ဘယ်တော့မှမပြောပါဘူးဆရာတော်ဘုရားဆုံးမမှုအောင်ပါပဲတပည့်တော်ဆက်ပြီးတော့ရှောက်လာမှာဖြစ်ပါတယ်ထို့အတူပဲဆရာတော်ဘုရားတို့ကအိန္ဒိယကြွလာတာဖြစ်တဲ့တပည့်တော်တို့ရဲ့အစိုးရတရားနေတယ်ဒီ COVID-19 နဲ့ပတ်သက်ပြီးတော့လှုပ်ဆောင်ထားတာလေးကိုတပည့်တော်အလင်းသိလို့တင်ပြဝင်ပြုတာတပည့်တော်တို့စကြားခဲ့တာကဒီဇင်ဘာလလယ်လောက်မှာဝူဟန်မှာဗိုင်းရပ်ရောဂါကိုရိုနာဗိုင်းရပ်စ်ဒီစီဖြစ်နေပြီကြားတယ်တပည့်တော်စိတ်တော်လေးညစ်တော့ခဲ့တယ်ဘာလို့ဆိုတပည့်တော်တို့နိုင်ငံရဲ့လူနေမှုစစ်တမ်းနဲ့နေဝန်ထိုင်မှုနေနဲ့ဆိုရင်တော့ဒုက္ခရရောက်တော့မှာပဲဆိုတာတပည့်တော်နည်းနည်းအဲ့ဒီကစိတ်ထင့်နေခဲ့ပါတယ်ဒါကြောင့်လဲ31ရက်တလ2020မှာကျွန်တော်ဒီထိန်းချုပ်ကုသရေးကာဝေးရေးအတွက်ကျွန်တော်တို့ဘိုးကော်မတီကိုဖွဲ့စည်းခဲ့ပါတယ်17ရက်3လ2010မှာ WHO ကဒီကပတ်ကယောဂါကြီး endemic ဖြစ်ကြေညာခဲ့ပါတယ်အဲ့ဒီကြေညာခြင်းမဲ့ကျွန်တော်နိုင်ငံတော်ဆိုရနေတဲ့ဒေါ်အောင်ဆန်းစုကြည်ဦးဆောင်ပြီးအမျိုးသားအဆင့်ဘိုးကော်မတီကိုဖွဲ့စည်းခဲ့ပါတယ်နောက်ပြီး25ရက်နေ့မှာတပည့်တော်ကိုခေါ်ပြီးတော့ဝန်ကြီးတွေအားလုံးကိုခေါ်ပြီးတော့မိန့်ကြားခဲ့ပါတို့ကညွှန်ကြားခဲ့ပါတယ်အဲ့ဒီမှာမနေ့10နာရီလောက်ပြောညနေ9နာရီထိအသေးစိတ်ညွှန်ကြားခဲ့ပါတယ်ညွှန်ကြားခဲ့တဲ့အတိုင်းပဲကျွန်တော်ဆက်လုပ်ခဲ့ပါတယ်6ရက်4လ2020မှာတော့သူတို့ဒီအမျိုးသားအဆင့်ဘိုးကော်မတီကနေပြီးတော့တိုင်းဒေသကြီးထိန်းချုပ်ရေးနဲ့အရေးပေါ်တုံ့ပြန်ရေးကော်မတီဖွဲ့စည်းပါဆိုလို့ဖွဲ့စည်းပါကျွန်တော်9နှစ်နေဖွဲ့စည်းပါတယ်ကျွန်တော်တို့9ရက်နေ့မှာကျွန်တော်ထပ်ပြီးတော့လုပ်ငန်းကော်မတီကိုဖွဲ့ခဲ့ပါတယ်အဲ့ဒီလုပ်ငန်းကော်မတီတွေပြောရမယ်ဆိုရင်တော့ကျွန်တော်တို့လုပ်ငန်းကော်မတီ6ခုဖွဲ့ခဲ့ပါတယ်ထိန်းချုပ်ရေးအရေးပေါ်တုံ့ပြန်ရေးလုံခြုံရေးနဲ့စီကံတိတ်သေးလုပ်ငန်းကော်မတီကျန်းမာရေးဆိုင်ရာကုသရေးလုပ်ငန်းကော်မတီပို့ဆောင်ရေးနဲ့ဆက်သွယ်ရေးလုပ်ငန်းကော်မတီရမငွေရှာဖွေထောက်ပံ့ရေးနဲ့ပြန်ကြားရေးကော်မတီယောဂရှာဖွေနဲ့စောင့်ကြည့်ရေးလုပ်ငန်းကော်မတီပစ္စည်းလက်ခံရေးနဲ့ဖြန့်ဝေရေးလုပ်ငန်းကော်မတီဆိုပြီးတော့ကျွန်တော်လုပ်ငန်းတွေလုပ်ခဲ့ပါတယ်အဲ့ဒီလုပ်တဲ့လုပ်ငန်းတွေအားလုံးကလည်းစီးရင်စစ်ကိုခံနိုင်ရမှာပါကျွန်တော်ဒီလိုကော်မတီတွေဖွဲ့စည်းပြီးတဲ့အခါကျွန်တော်အစည်းအဝေးကိုမကြာခဏထိုင်ခဲ့ပါတယ်နှစ်ကြိမ်တော့ထိုင်ပြီးပါပဲလိုအပ်ရင်လိုအပ်သလိုရံပါရံကကျွန်တော်အတင်းအမြန်ခေါ်ပြီးတော့ကျွန်တော်တို့အစည်းအဝေးလုပ်ခဲ့ပါတယ်အစာပိုင်းမှာတော့ကျွန်တော်တို့စကိုင်းတိုင်းဟာ COVID-19 မတွေ့ရှိခဲ့ရပါဘူးဒီ case 1ဖြစ်တဲ့ခိုင်ဆန်းဆိုတဲ့ကျွန်တော်တိတိမ်သားလေးဟာဒီလက်ထပ်ဖို့လာတဲ့ချိန်မှာကလေးမျိုးတဲသွားပြီးတော့ကလေးမျိုးကနေချင်းပြည်နယ်တိတိမ်ကိုသွားတဲ့ချိန်မှာကလေးမျိုးမှာ2ယောက်စတွေ့ပါတယ်
နောက်တစ်ခါသူသွားတဲ့နေရာမှာစတွေ့တယ်၄ယောက်စတွေ့တယ်ကျွန်တော်တို့ကလေးကျွန်တော်တို့သခိုင်းတိုင်း6ဦးဒီ positive ဖြစ်သွားပါတယ်တန်နိုင်ငံလုံးတိုင်းတာနဲ့ကြည့်မယ်ဆိုတော့ခုည122ဦးပါ6ဦးဆိုတော့ကျွန်တော်သခိုင်းတိုင်းကဒုတိယအများဆုံးလို့ဖြစ်နေပါတယ်အဲ့လိုဖြစ်တဲ့အချိန်မှာကျွန်တော်က localize ကလေးတစ်မျိုးနဲ့လည်းဖြစ်လို့တော်ပါသေးတယ်အဲ့လိုမဖြစ်အောင်လို့လည်းတပည့်တော်တို့မြို့ဝင်မြို့ထွက်ဒီမှာတရားအထွက်ဒီမှာတပည့်တော်တို့အပူတိုင်းကိရိယာနဲ့တိုင်းတာပြီးတော့တပည့်တော်လှုပ်လဲရှိပါတယ်လိုအပ်လို့မတင်ကားတာတွေအားလုံးကိုလည်းတပည့်တော်လှုပ်လဲရှိပါတယ်မြို့နယ်ရက်ွက်တဲ့ကြီးရွာတိုင်းကိုလည်းတပည့်တော်တို့အတန်ချက်စက်တွေနဲ့អော်ပြီးတော့ဒီကျမ်းမာရေးအာဇာဝန်ကြီးဌာနအညွှန်ကြားရေးတို့ကျွန်တော်လှုပ်ပေးလဲရှိပါတယ်တပည့်တော်တို့ဒီကိစ္စမှာအင်မတန်မှတိုင်းပြည်တွေအင်မတန်မှအရေးကြီးပါတယ်ဗျာရေရှည်လာလေတိုင်းပြည်ရဲ့ကျမ်းမာရေးစီးပွားရေးလူမှုရေးတွေကစံတကားတွေပြစ်မှာပါဒါကြောင့်ဒါတွေကိုတပည့်တော်အများဆုံးထိန်းချုပ်နေပါတယ်ဒီလိုထိန်းချုပ်တဲ့နေရာမှာတပည့်တော်ပြောလို့တာကတပည့်တော်တို့စိုးဝတ်တရားထက်ဒီလိုလို့မရပါဘူးဗျာရဟန်းရှင်လူကျောင်းသားပြည်သူတွေအားလုံးပူပေါင်းပေါအောင်မှရမှာပါအားလုံးကကိုယ်တာဝန်ကိုကြည်ဖို့ပဲဖြစ်ပါတယ်အဲကြောင့်တပည့်တော်ဆိုလိုချင်တာကဘုံဘုံတို့ဒီမှာ21ရက်ဝင်မယ်ပြီးလို့ပြန်ကြရတော့မယ်တပည့်တော်တို့ပြောတာတဲ့ရဟန်းရှင်တခါတော်တွေပြောတာကတခါမတွေကြားမှာအင်မတန်မှနာဝင်ပါတယ်ဒါမှပြန်သွားတဲ့ချိန်မှာလည်းတပည့်တော်ကုညီတော်အပြင်တခါဓမ္မတွေကိုဒီကျမ်းမာရေးဝန်ကြီးဌာနညွှန်ကြားတဲ့လက်ဆေးရမယ် master ရမယ်လူအုပ်တွေမသွားရဘူးတန်တယ်မြအစားတော့ဆိုအိမ်မှာညင်ညင်ရမယ် stay at home နေရမယ်တန်တယ်မြဒီပြောထားတဲ့ရှောင်ခြင်းမှုဆရာတော်ဘုရားတွေနဲ့တပည့်တော်ကုညီပြီးတော့လှုပ်ဆောင်ပေးစေလိုပါတယ်တပည့်တော်တို့နေနေနေညက်မပြတ်အခုတပည့်တော်လုံမှာပါအဲ့လုံတဲ့နေရာမှာလဲဆရာတော်ဘုရားတို့အကြံဉာဏ်ပေးစရာရှိတိုင်းလည်းအကြံဉာဏ်ပေးနိုင်ပါတယ်ဒီဆရာတော်တိလူဆရာတော်ဘုရားကြီးရဲ့ကျွန်တော်အကြံဉာဏ်ပေးနိုင်ပါတယ်တိလူဘုရားကြီးရဲ့လမ်းညွှန်ခြင်းနဲ့အတူကျွန်တော်တို့ရှေ့ဆက်ပြီးတော့သွားမှာပါတိလူဘုရားကြီးရဲ့ကျွန်တော်တိုင်းစကိုင်းနဲ့ဒီဆိုင်အစိုးရပေါ်မှာအင်တမ်မကျေးဇူးကြီးမားလာပါကျွန်တော်မမေ့ပါဘူးဒါမှမဟုတ်ဒီပြီးတော့အခုလိုလှုပ်ပေးလိုက်တဲ့ဒါဆရာတော်ဘုရားကြီးကျွန်တော်တို့တိုင်းဒီဆိုင်အစိုးရအဖွဲ့အလိုအမဲ့လှုပ်တယ်ပါဆရာတော်ဘုရားကြီးဝင်ရောက်လုပ်ကင်ပေးတော့ကျွန်တော်မှနည်းနည်းလေးကောင်းပေါ်သွားပါတယ်ဒါမှမဟုတ်တခါကျဆရာတော်ဘုရားကြီးလာပြီးတော့ပူကတ်နေတယ်ဆရာတော်ဘုရားလုပ်ပေးပါအောင်ပြောနေရတာပါဒါမလို့အခုဆရာတော်ဘုရားကြီးကျေးဇူးကိုကျွန်တော်မမေ့ပါဘူးဆရာတော်တွေအားလုံးနေတယ်တပည့်တော်နေဏီကုန်းကျမှားချခြင်းတာကတော့ကျွန်တော်အနေနဲ့ဆရာတော်ဘုရားမိန့်ကြားချက်တိုင်းလိုက်နာလှုပ်ဆောင်သွားရမယ်ဆရာတန်ဃာတော်တို့အနေနဲ့ကိုယ့်ရက်ကိုယ့်ဒေသကိုရောက်တဲ့ချိန်မှာဒီလောက်ဆိုးဝါးတဲ့ COVID-19 ရောဂါကြီးကိုကိုယ့်ရဲ့တကားမတွေနဲ့ပြည်သူအားလုံးကိုညွှန်ကြားပေးပြီးတကားဒီရောဂါကျွန်တော်နိုင်ငံကအများဆုံးထွက်ခွာသွားနိုင်အောင်လှုပ်ဆောင်ပေးကြပါလို့တပည့်တော်မေတ္တာရခံရင်တပည့်တော်ပြောစကားကိုညီကုန်းချုပ်ပြရစီအားလုံးရှိခိုးပါတယ်ဗျာကဲဆရာကြီးပြောပြီးမှကစာဝတ်တွေပြန်มาရှိတယ်စာဝတ်တွေပါပါဗျအေးဒါဆိုတခါကြီးပြောနေလို့ဟိုလက်ကလည်းရတော့ဘုရားတော်ကလည်းပါဒီကကြလေးတွေလက်ဝေးဆရာတော်ကြီးနဲ့ဆရာတော်ကြီးများနဲ့ဆရာတော်များအားလုံးဟိုပြီးတော့ယုတိသာဥခိုက်ဆောင်ထားပါတယ်တပည့်တော်ကတော့တိုင်းဒေသကြီးကျမ်းမာရေးဦးစီးဌာနမှဒေါက်တာဝင်းလင်းဖြစ်ပါတယ်ဗျာတပည့်တော်ဒီဝိပဿနာရိပ်သာကိုတပည့်တော်ဧပြီလ2ရက်နေ့ရပဲလာရောက်ကြည့်ရှုခဲ့ပြီးဆရာတော်ဦးတုံဒရာနဲ့လမ်းညွှန်မှုနဲ့အတူတပည့်တော်တို့ပူပေါင်းဆောင်ရွက်ဖို့တမတော်စေဖွဲ့နဲ့လည်းပူပေါင်းဆောင်ရွက်ဖို့တပည့်တော်တို့ကြိုတင်ပြီးတော့စီမံထားပါတယ်ဗျာတပည့်တော်တို့လက်လှမ်းဒီလက်လှမ်း20ရက်ဧပြီလ20ရက်ကနေပြီးတော့မှတပည့်တော်တို့ကျမ်းမာရေးနဲ့အာဂဇဝန်ကြီးဌာနကနေပြီးတော့မှဒီ quarantine ပေါ်ဆရာတော်အဖျားကြီးမိန့်ရှိတဲ့မိန့်မာတဲ့လို့ quarantine မှာလိုင်းနာမဲ့စီကံချက်လေးတွေကိုတပည့်တော်တို့ကိုကြိုတင်ပြီးတော့မှရိုင်းနေလာတာလေးကိုတပည့်တော်တို့တပါးစီစက္ကန့်မှာပြောပါတယ်ဗျာတပည့်တော်တို့6မိနစ်ပါပါတယ်6မိနစ်ပါတဲ့အခါမှာတော့ကြိုတင်ပြင်ဆင်တဲ့အပိုင်းတွေနဲ့ဒီတာဝန်ရှိတဲ့လူတွေရဲ့အပိုင်းကတော့တပည့်တော်တို့ကျမ်းမာရေးဌာနနဲ့တမတော်စေးဖွဲ့တို့ကဆောင်ရွက်သွားမှာဖြစ်ပါတယ်ဗျာအဲဒီအမှတ်စဉ်နှစ်မှာရှိထားတဲ့တမန်နေရာများမှာနေထိုင်တဲ့လိုင်းနာရအချက်လေးတွေကိုဒါဆရာတော်ဖျားများအနေနဲ့လိုင်းနာဆောင်ရွက်ဖို့ရှိပါတယ်ဗျာဒီပြီးတော့နှစ်ဖြင့်ကမနေ့ကိုတော့ဒီပြီးတော့ကဒီကျမ်းမာရေးနဲ့အာကစားဝန်ကြီးဌာနရဲ့လမ်းညွှန်ချက်အရ
Sharo Pamia Along or Vero Pina, the Yetene P on the Nakang Doba Avon Dobago. Choose on both who season harbor. Season Ekajala Viro Moyaga Pori. I was a guy, Pidu Seonia, Taquam Moody, now Shiboa, Taquam Moody, the Viro Tanjama for the Puan on the Pam and there. Conanai Lama, Viro Lunganzin was Saddam on the Pia, Lungan Saddam Bidekaja, Viro, the body who pay Jabidoma, Tamania Lady Madi, Akondoba, you be young Luta da Quere, Tana, Bosan Bidoma, the Querces in my paper, Tagale, Viro, the Saroji, who Hoja at my Babita paper, Yoga, Simisigo, the Boye and the Jingo. Real-time PCR look or the polymerase chain reaction PCR send the Yangoma Santa Po, where she has the Bureau on the medicine. Can and the Panya, being on the Panya, the Kare Yango Poba Pibarapia. Being not Bureau who Po Simsi, the Yanni, the Yangoma Lumia, the Po Simsi Tiam of Pibarapia. Bureau the who shout who Bureau Scatare, Secretary, Sigan Lady. The body line and sound pain. Who say you see nearly one of the cha, Tangaro, Mukuza, the Bana de Ba, Chowbeja, Nebo, you know, who do not do the Bana de Ba, Madrid on Boye. Deep Tamani Yamada and some phone waging you choosing Sound and Pepperapia, the cha, Shoutan and Shopia, Al Sarah Pemma, along with Ukra, you did a Chocoa. Shawanya Piotare, Nabia Manego, the Nakano, Agandu, and the Treadalego, the Dakwagan Popi, Sepo Lomana, Erali alone the Ribijaba, the guy is Shawanya Maela, and then the Nakani body, that is Sep. The guy is saying, then Loba, Ponyo Iron Zonga. But that Chonai, the widow took be that lady, the Vaza, Shemiamia needed a can she appear Benama, the boy lady, sight the lady chat had Erima, a young bullet. The gap will be a Bima treasure with a canema, Pobe, private looked up at. Gonna got Shawanya Biodore, Chowbe Quad, Chowbe Quabido. Shemiado, Sonsa Boya, Sonsa John would be a chamber with solid neck. And I read the sorry. Daja dividing the canyon will be entirely. Gulebe Chopi Makwana no, Benabe Quata, don't be Quata, no? Eh. Era Sonsa Yaji, the John name, Suda Samesoy, Chopi Quasamesoy. The video has sent that the haircut song, Chopi a Yuta. Yuta Biro, Labiro, that Roca Capture, no? Era, I Chopi was the neck gazer, a Lulu Bidon, a candidate, a going like book. Video, the Wibadan Academy Maga, the Bada Cantation, looked about it. A candidate Yada, Shemiado facility lady, maybe some of the Teta, but telephone car clearly a Sabiro. Bad telephone. Mindel, so that Deliboka clearly. Shemiado, Della, the internet, don't you allow those of you? I'm a peter. Debian telephone line at the Biolomia, my den at the Bioloya. Era Aloda Shemiamia, no? Paya, we need Mamiamo. Jambai, we need Naneliva. Demalangue Tamiro, Anabana, the Shune, Shemiado Bahama. Naduga, the video, academic. The deeper answer is Saudi Ekanema Teta. Era le Paniloya. A bien trap Malebo ye, who can become Magubo ye, Era alo the repuro Bujama Piba. Shmera ye Basbori a gold logo, immigration at the Zaydon Tulu, Pita Babi. Era go Janda Ogada Jine, Doda Odrado, Vain Tabalame. Shemiado, a Bianli Turkware name, Agolo, Passport Yamaba. Cushion Biado ship on my chatter, then the Zoha, Lubi the Babe. And I go dear, a Kanaga Tadoy, then a lady you beat or can't be a Dabi.
Eddie, the Gathic lady led the Rindoye. Then she at the poor Kaumaba. Then I how they cock a bit of beggar tape with the Sutala. Then I think lady in Edima. Not necessarily the Rindum Java. Era led me to Shapa. The just look at the as he is saying, go down that the Shapale. တန်ဃာတော်ရှင်သူမြတ်တို့ဖေဟာဖျားတပြည့်တော်အနေနဲ့အရှင်ဖျားတို့21ရက်ဖြတ်တန်းရမယ့်အချိန်မှာရှေးဥစွာစွမ်းကုန်းကိစ္စကိုရှောက်ထားလိုပါတယ်ဗျာစွမ်းကိုအာယုံဆုံးအနေနဲ့မနေ့6နာရီအချိန်မှာဖေအားတပြည့်တော်တို့အခန်းရှိတေဘယ်လေးတွေပေါ်မှာတပြည့်တော်လာတင်ထားမှာပါဖြစ်ပါတယ်ဗျာလာတင်ထားပေးပါမယ်ဗျာ9နာရီထိုးလို့ရှိရင်တော့စွမ်းစားတာတပြည့်တော်1နာရီလောက်ဆိုရင်တော့ပြည့်စုံတယ်လို့သတ်မှတ်ပြီး9နာရီမှာစွန်းစားပြီးသားအဲ့ဒီအကျွင်းအကြံပဲဖြစ်ဖြစ်အဲ့ဒီစွန်းစားအုပ်ကလေးကိုပဲဖြစ်ဖြစ်အကုန်လုံးကိုစက်ကူလေးပလတ်စတစ်နဲ့ထုတ်ပြီးတော့ဒီလိုတို့အဲ့ဇဝဲလေးပေါ်မှာပြန်တင်ထားမှာပါဗျာဒီလိုတို့ volunteer တွေကပြန်ပြီးတော့9နာရီအချိန်မှာပြန်လည်ပြီးတော့ဒါတွေကိုရှင်းပြမှာပါဗျာဒါအာယုံဆုံးကိုမနေ့6နာရီမှာအရောက်ပို့ဆောင်ပြီးတော့9နာရီမှာစာပြီးသားစာကျွန်းစာကြံရောသမင်းအုပ်ကလေးတွေရောအကုန်လုံးတပြေတော်တို့ကပြန်သိမ်းမှဖြစ်ချင်းကြောင့်ရှင်များများဆုံးဖုံးပြီးလို့ရှိရင်တော့အပြင်ဘက်စပွဲလေးမှာပြန်တင်ထားပေးဖို့ပြီးတော့လျှောက်ထားပြရစီဖေ။နောက်နေ့ကင်းဆုံးအနေနဲ့ဖရားတပြေတို့ရှောက်ရမယ်ဆိုလို့ရှိရင်နေ့ကင်း17နာရီမှာအရောက်တပြေတို့လိုက်ပြီးတော့ပို့ဆောင်မှာဖြစ်ပါတယ်ဗျာ။17နာရီမှာပို့ဆောင်ပြီးလို့ရှိရင်ပြန်လဲပြီးတော့သိမ်းဆဲမဲ့အချိန်ကတော့12နာရီမှာတပြေတို့ပြန်လဲသိမ်းဆဲဖို့တပြည့်တို့ဒါသတ်မှတ်ထားပါတယ်ဗျာအဲ့တော့စွန်းစားချိန်ရလဲ17နာရီကနေ12နာရီအတွင်း1နာရီဆိုရင်လုံလောက်တယ်လို့ဘုရားတပည့်တို့ယူဆထားပါတယ်ဗျာညနေမှာဆိုလို့ရှိရင်လည်းတပည့်တို့ဖြော်ရည်မကားတွေတပည့်တို့9နာရီလောက်မှာတပည့်တို့စီမံထားပါတယ်ဗျာအဲ့တော့ဖြော်ရည်ဘူးတွေပါတယ်များတပည့်တို့အပြင်ဘက်မှာထားမယ်ပြန်ပြီးတော့ကိုယ်ပါနဲ့ကိုယ်လည်းရေခဲတစ်တာတွေကလည်းအစင်းသေးလောက်ထားတာဖြစ်ခြင်းကြောင့်ကြိုက်တဲ့အချိန်ကြမှာသုံးဆောင်လို့လည်းရတယ်ဒါမှမဟုတ်လို့ရှိရင်သုံးဆောင်ပြီးသားအခွန်တွေကိုလည်းတပည့်တို့စပွဲပေါ်မှာပြန်တင်ထားမယ်ဆိုရင်ညနေ9နာရီမှတစ်ချိန်ပြန်လည်ပြီးတော့ဘုရားတပည့်တို့ရှင်းလင်းမှာဖြစ်ပါတယ်ဗျာအဲ့တော့ဆရာတော်ဘုရားကြီးရဲ့မေတ္တာနဲ့ကရုဏာရိပ်အောင်မှာရှင်ဘုရားများခိုလုံရတဲ့အတွက်ကြောင့်ဆရာတော်ဘုရားကြီးအသေးစိတ်ဘုရားတပည့်တို့ကိုညွှန်ကြားပါတယ်ဗျာအသေးစိတ်ညွှန်ကြားတဲ့အတိုင်းဘုရားတပည့်တို့လည်းစွမ်းအားရှိသမျှအကျိုးစားဆောင်ရွက်ထားပါတယ်ဗျာတကယ်လို့များလိုအပ်ချက်ရှိရင်လည်းအကျိုးတပည့်တို့တောင်းထမ်းဆောင်တဲ့တပည့်များရဲ့အပြစ်သာဖြစ်ပါတယ်ဗျာဆရာတော်ဘုရားအသေးစိတ်လုပ်တဲ့နေရာမှာတော့အသီးနှံတွေရောဖြော်ရည်တွေရောနောက်ဖက်6ကအစရေဘူးရေအေးအကုန်လုံးစီမံထားပါတယ်ဗျာခေတ်အနေနဲ့ပြောမယ်ဆိုလို့ရှိရင်တော့ 5 star hotel အဆင့်လောက်ရှိပါတယ်ဗျာပြောလို့တာကတော့အရှင်ဘုရားများချမ်းချမ်းသာသာဖြစ်အောင်ဆရာတော်ဘုရားကြီးအသေးစိတ်ဘုရားတပည့်တော်များကိုညွှန်ကြားပြီးတော့ဆောင်ရွက်ခိုင်းထားပါတယ်ဗျာအဲ့တော့စွန်းဖုံးပေးတဲ့ကိစ္စနဲ့စွန်းကိစ္စကိုတော့ဒီလောက်တွေရောရှောက်ထားပြီးလို့ရှိရင်ရေမီးကိစ္စလေးပြီးတော့ရှောက်ထားလို့ပါတယ်ဗျာရေကိစ္စကလည်းအရန်ဖောဖောတီတီဆရာတော်ဖျားဆောင်ရွက်ထားပါတယ်ဗျာအခုလိုကဆုံလရေပြတ်တဲ့လမှာရေပြတ်တယ်ဆိုတဲ့လမှာပင်လေဒီကုံမှာရေတွေရှမ်းနေပါတယ်ဗျာဒါပေမဲ့ဖျားတပြည့်တော့ဖြစ်ဆက်ပြီးတော့ရှောက်ထားလို့ဒီမှာမလိုအပ်ဖဲနဲ့ဘေးစင်တွေမှာကိုမသုံးမဲနဲ့ပွင့်နေတာမျိုးတို့အဲ့ဒါမျိုးလေးတွေတော့အရှင်များများအနေနဲ့ကူညီပြီးတော့ဆောင်ရွက်ပေးပါသုံးတဲ့အချိန်မှာဒါရေကဖောတီတီသုံးပြီးမသုံးတဲ့အခါမှာအလကားဖြစ်နေမဲ့အခြေအနေမျိုးတွေကိုတော့ပူပေါင်းဆောင်ရွက်ပေးပါလို့နောက်တစ်ခုမီးကလည်းဥပမာကိုကအခန်းထဲမှာနေတယ်ရေချိုးခန်းထဲမှာမီးကညတညလုံးလင်းနေတယ်ဆိုရင်လည်းဒါလည်းမဖြစ်သင့်ပါဘူးဗျာအဲ့တော့သုံးတဲ့အချိန်မှာတော့ဝါဝလင်းလင်းသုံးပြီးတော့မသုံးတဲ့အချိန်မှာတော့မီးကိုလည်းပိတ်တဲ့အချိန်မှာပိတ်ဖို့ဘုရားတပည့်တော်အနေနဲ့လောက်ထားပြရစီပါဗျာအဲ့တော့ရေမီးတော့အနေနဲ့တပည့်တော်တွေအခုတတ်ထားပါတယ်တော့တွေလည်းဘယ်မှထွက်ရမှာလည်းမဟုတ်တာဖြစ်ချင်းကြောင့်တော့တပည့်တော်တို့ပိတ်တာတွေဖွင့်တာတွေလည်းသိမ်းတာတွေလည်းမလုပ်စေချင်ပါဘူးအကြောင်းကတော့အထက်မှာထားပြီးတော့မှတခါတခါအပြင်ပြန်ထွက်တဲ့ကတော့တွေမေးတဲ့အခါမျိုးမှာတပည့်တော်အနေနဲ့လောက်ရတာအခုအချိန်ဟာတပားနဲ့တပားနီးကက်ကက်နေရတဲ့အချိန်မဟုတ်တာဖြစ်ခြင်းကြောင့်ဖျားပြီးတော့ရှောက်ထားကျင်တာကတပည့်တော်အနေနဲ့တယ်လီဖုန်းတွေနဲ့အခန်းထဲမှာဆက်သွယ်ရမယ်အကူအညီလိုရင်လိုသလိုတပည့်တော်ကူညီဆောင်ရွက်ရမယ်လုပ်ငန်းတွေကိုလုပ်ဖို့
ဒီမှာနံပါတ်တွေလည်းအရှင်များများအခန်းထဲမှာအကုန်ဘုရားတပည့်တော်ပေးထားပြီးသားပါဗျာလိုအပ်လို့ရှိရင်ဘုရားတပည့်တော်တို့ဖုန်းတွေကိုဆက်သွယ်ပြီးတော့အကူအညီတောင်းပါဗျာဒါပေမဲ့ဒီအခြေအနေဟာဗော်လန်တီယာအများကြီးနဲ့ချက်ချင်းလောက်ရတာမဟုတ်ပါဘူးဗျာလူနည်းနည်းနဲ့ကြဲကြဲဝိုင်းတာဖြစ်ခြင်းကြောင့်၎င်းတပည့်တို့တေရဝိပဿနာကမ္ဘာကြီးဟာဧက80ကျဲတာဖြစ်ခြင်းကြောင့်တနေရာနဲ့တနေရာဝေးတာဖြစ်ပါတယ်ဗျာဒီတော့လျှောက်ထားလို့ဒီမှာတယ်လီဖုန်းဆက်လို့အကူအညီတောင်းရင်လည်းဘုရားတပည့်တို့ပြေးလဲအောင်ဆောင်ရွက်မှာပါတနေရာနဲ့တနေရာဝေးတာကတကြောင်ဆောင်ရွက်ရတာကကိုလူနည်းနည်းနဲ့ပဲလုပ်နေရတာဖြစ်ခြင်းကြောင့်တယ်လီဖုန်းနည်းနည်းလေးများအချိန်ကြံ့ကြာမြင်များရှိခဲ့ရင်လည်းစိတ်ရှိသိခံပြီးတော့နေထိုင်ဖို့တပည့်တို့ကူညီဖို့ဒါလေးလည်းတပည့်တော်လျှောက်ထားပြရစီဗျာအဲ့တော့စွမ်းတပည့်တို့အနေနဲ့ဆောင်ရွက်တဲ့နေရာမှာအာဟာရပြည့်မြောက်အောင်ဘောဇနာတပ္ပယဖြစ်မြောက်အောင်လဲဆရာတော်ဘုရားကိုယ်တိုင်နေပြည်တော်ကနေပြီးတော့တကယ်ဟိုတယ်မှာချက်နေတဲ့တကယ်ကျွမ်းကျင်တဲ့ပုဂ္ဂိုလ်တွေကိုယ်တိုင်ကနေပြီးတော့ဒီဟင်းတွေကိုစွမ်းနေဟင်းတွေကိုဘယ်ဟင်းနဲ့ဘယ်သမင်းဘယ်စွမ်းနဲ့အဆင်ပြေမလဲဆိုပြီးတော့မနေ့မှပါနေခင်းဆိုလို့ရှင်ပါတကယ်မညွှဲတဲ့ဆွဲပြီးတော့ကိုတခါတည်းစီမံထားတာဖြစ်ခြင်းကြောင့်အသေးစိတ်ရှိပါတယ်ဗျာပြီးတော့ပြောချင်တာကတော့လျှောက်ထားလိုချင်တာကတော့ဘောဇနာတပ္ပယမျှတအောင်ရယ်အာဝါဒတပ္ပယမျှတအောင်ရယ်ဒီနှစ်ခုကိုတော့ပြည့်စုံအောင်ကိုဆောင်ရွက်ထားပါတယ်အဲ့တော့ဒီဆရာတော်ဘုရားကြီးရဲ့မေတ္တာနဲ့ကရုဏာရိပ်အောက်မှာရှင်များများခုံလုံရတဲ့အတွက်ကြောင့်ဘုရားတပည့်တော်တို့ကလည်းရှင်များများကိုပြုစုရတဲ့အတွက်ကြောင့်တပည့်တော်အနေနဲ့ဂုဏ်ယူဝမ်းမြောက်ပါတယ်ဆောင်ရတဲ့အတွက်ကြောင့်ရှင်များများရဲ့အကျိုးကိုတည်ဖို့ရတဲ့အတွက်ကြောင့်လည်းတပည့်တော်တို့ဝမ်းမြောက်ဝမ်းသာဖြစ်ရပါတယ်ဏိဂုံးရုပ်အနေနဲ့တပည့်တော်လျှောက်ထားလို့ဒီမှာဒီကာယောဂါရဲ့အခြေအနေတစ်ခုကြောင့်သာဘုရားတပည့်တော်တို့ဟာအလုံးလုံးတဲ့နေရာမှာလူတွေအများကြီးနဲ့ဗော်လန်တီယာတွေအများကြီးနဲ့မလုပ်ရတာရဲ့တယောက်နဲ့တယောက်ခက်ခွက်နေရတာရဲ့ဒီမှာညွှန်ကြားထားတဲ့စည်းကမ်းတွေအနေကိုစည်းကမ်းတွေအတိုင်းလိုက်နာပြီးတော့ဘုရားတပည့်တော်တို့ကလည်းအရှင်များများရဲ့အကျိုးကိုဆောင်တည်ဖို့သလိုရှင်များများကလည်းစည်းကမ်းများကိုလိုက်နာပြီးတော့တပည့်တော်တို့ရဲ့ဝေယဥစ္စာဆောင်ရွက်နေတဲ့ပုဂ္ဂိုလ်တွေကိုလည်းကုညီဆောက်ရှောက်ပါလို့ဘုရားတပည့်တော်နဲ့လျှောက်ထားရင်ဘုရားပြည့်တော်ရဲ့လျှောက်ထားမှုကိုဤမှာပဲဒီကုန်းကံပဲအဆုံးသတ်ပါတယ်တန်ခါတော်ရှင်မြတ်တို့ဘုရားကဲမတတ်တာလို့သာခက်ခွာနေရတာတကယ်တော့ကြောချင်းရင်ချင်းကပ်ပြီးတော့ကိုရိုနာဗိုင်းရပ်စ်ဆိုတဲ့ကြားစိုးကိုတပည့်တော်တို့တိုက်ထုတ်ရမှာဖြစ်ပါတယ်တပည့်တော်တိုင်းပြည်ဟာကြားတွေဝိုင်းနေအဲ့တော့စောစောပြောခဲ့သလိုတီတကူရဲ့ပြည်သူရဲ့အစိုးရရဲ့တပ်မတော်ရဲ့လေဥသာဝိုင်းပြီးတော့ကြားစိုးပန်သမျှကိုတိုက်ခိုက်ကြပါစို့conclusion အနေနဲ့ယရဏသုတ်အနှစ်ချုပ်3ဂါထာရွတ်ပြီးတော့အခမ်းအနားပြည့်စုံကြရအောင်ယံကိစီဝိတံ3ဂါထာချီးမြှောက်တော်မူကြပါယံကိစီဝိတံဣဒဝါဟုရဝါသကေသူဝါယံယရဏပဏိတံတဏ္ဏသမအဋ္ဌိတထာဂတေနာဣဒံပိဗုဒ္ဓေယရဏံပဏိတံဣတိနာသစ္စေနာသုဝတိယောတုယံကိစီဝိတံဣဒဝါဟုရံဝါသကေသုဝါယံယရဏံပဏိတံနာနောသမအဋ္ဌိတထာဂတေနဣဒံပိဓမ္မေယရဏံပဏိတံဣတိနာသစ္စေနာသုဝတိဟောတုယံကိစီဝိတံဣဒဝါဟုရံဝါသကေသုဝါယံယရဏံပဏိတံနာနောသမံအဋ္ဌိတထာဂတေနဣဒံပိသံဃေယရဏံပဏိတံဣတိနာသစ္စေနာသုဝတိဟောတုသာရုဝကဲတော်တော်သုံးသရသံဃာတော်များအခန်းကြွဖို့စီမံအစအခန်းဘုရားတပည့်တော်တို့အခန်းကိုစတင်ပြေဆောင်ပါမယ်ဘုရားရှေ့ဦးစွာထိုင်းနေတဲ့အတန်းကတော့နာလန္ဒ University ကဖြစ်ခြင်းကြောင့်ဘုရားတပည့်တော်တို့
ဒီဘက်နော်မြောက်ဖက်အပေါက်ကနေပြီးတော့ဒီဘက်ကနေပတ်ပြီးဖက်နက်တွေကဟိုးအပေါက်မှာပဲရှိတာဖြစ်ချင်းကြောင့်ဒီလိုဟိုးဘက်ကနေစောင့်နေတယ်အကုန်လုံးအစီအမံတွေလုပ်ထားပါတယ်ဗျာဒီရှေ့တန်းကနေစပြီးဒီကနေပြီးတော့နှစ်တန်းဟိုနာလန္ဒ University တန်ဃာတော်ရှင်မြတ်ဒီဘက်ကနေစကြွပါဗျာဒီဘက်ကနေကြွပြီးဟိုမှာဖက်နက်ကိုစီးပြီးဆိုလို့ရှိရင်တပည့်တော်အဲ့ဒီကထိတ်ကနေပြီးတော့မကြလာခဲ့အေးဟုတ်မှတ်တယ်ဟုတ်ကဲ့ဟုတ်ပြီတပည့်တော်စပြီးတော့ခေါ်ပါမယ်ဗျာခဏလေးဗျာနောက်တစ်ခါပို့အောင်မယ်အရှင်ပြလို့ဗျာဟုတ်ကဲ့ဟုတ်အခန်းတစ်ပါးနဲ့မရတော့တန်ဃာတော်ရှင်